နော်ဒုက္ခအရမ်းရောက်နေတယ်သူတို့မှာမိသားစုလည်းဆွန့်ခွာခက်ခက်တော်လိုင်းတက်ဖွဲ့လည်းပူပေါင်းမှုလည်းခက်ခက်ဖြစ်ပြီးတော့ကျွန်တော်စီအကြံဉာဏ်အများကြီးတောင်းလာတယ်ဘယ်လိုလုပ်ရမလဲပေါ့သူတို့ကိုပြည်သူစီအတင်းစုနေမဝင်လို့ရှိရင်မိသားစုလိုက်ဖမ်းမယ်စီမယ်โอเคအဲ့လိုရဲဆက်ဆက်လုံနေတဲ့လူတွေလာဒီလိုမှမဝင်လဲခင်ဗျားတို့မိသားစုဒုက္ခပေးမယ်ဆိုတဲ့ဆိုโอเคပါဝင်လိုက်ပြည်သူစီဖြစ်ဝင်လိုက်ကျွန်တော် ਨੇ ဆက်ပြီးတော့ဆက်သွယ်မပြတ်နိုင်အောင်ဖုန်းကိုရသလောက်ဖွက်ထားဟယ်လိုအားလုံးပဲမင်္ဂလာပါကျွန်တော် channel နေကြိုဆိုလိုက်ပါတယ်ခင်ဗျာဒီဒီဗီဒီယိုထဲမှာတော့ဘိုးကြီးနှမျိုးစင်ကတရင်တူတွေအပြင်အရေးကြီးတဲ့ view ဟာတစ်ခုထည့်ပြီးပြောထားဖြစ်ပါတယ်အဲ့ဒီ view ဟာဘာလဲဆိုတော့ဘကိုးတိုင်းဘက်မှာအခုဒီပြည်သူစစ်တွေဆိုပြီးတော့စုဆောင်းနေတဲ့ကိစ္စတွေပုံမှာဘာလို့မှမသိတဲ့ပြည်သူတွေအတွက်ပေါ့နော်ဘယ်လိုလုပ်ရင်ဘယ်လိုလုပ်ရမလဲဆိုတဲ့အကောင်းဆုံးသော view ဟာအကြံဉာဏ်သူပေးထားတဲ့ video file ဖြစ်ပါတယ်အဲ့တော့အားလုံးပဲအဆုံးထိကြည့်ဖို့ကျွန်တော်တောင်းဆိုချင်ပါတယ်ဟုတ်ပြီကျွန်တော်အချိန်မဆွဲဘဲနဲ့တွားကြည့်လိုက်အောင်နော်မိလွတ်လပ်ခြင်းလွတ်တော်ပြည်နယ်တခုဖြစ်လာတော့မယ့်အတွက်အချို့မှန်တဲ့ပိဆက်ဆွန်းလော့ရဲဝင်ရဲဝင်ပိဆွန်းစားဒူးဒူးစူးစမ်းနေကြပါတယ်ကျွန်တော်အခုဂရနီဘီရဲ့မြူရီမိုင်းနေတဲ့တောင်တိုင်းဒေါက်တာတိုင်းတနီယာကနေမြမတိုင်းသားအလုံးကိုနှုတ်ခွန်းဆက်ရင်အပီးရင်လက်ဖြံမှာသူ့မဟုတ်တပတ်ခါအမ်ပရနီကလာဖြစ်တဲ့ကျွန်တော်တို့ရဲ့အောင်ပွဲရောင်ဒီဖြာမှုကိုကြိုးဆိုဖို့အတွက်ကြိုးဆိုလဲကြိုးဆိုဖို့ပေါ့နော်တပတ်ခါလည်းအလုပ်လည်းလုပ်ရမှာပေါ့အားလုံးဝိုင်းဝန်းအတူလုပ်ကြရမယ့်အချိန်ကာလဖြစ်ပါတယ်။ဟုတ်ကဲ့။ဒီကဆိုရင်ကျွန်တော်ဇက်ကကခေါ်အမတ်ခုနှစ်စစ်စီကိုကဲမှုဌာနချုပ်ရှေ့မှာရောသွားပြီးတော့ကျွန်တော်တို့လက်ရှိဒေါ်လိုင်းတက်ဖွဲ့တွေဟာဖက်စစ်တက်ကစစ်သားတွေကိုတပ်ဖြတ်ဖို့ကြိုးစားနေကြတာမဟုတ်ဘူး။ခင်ဗျားတို့ထင်တယ်လို့မျိုးသူတို့တက်ဖွဲ့ကိုဖြိုခွဲဖို့ကြိုးစားနေကြတာမဟုတ်ဘူး။မာယွင်းနေတဲ့စနစ်ကြောင့်မာယွင်းနေတဲ့စနစ်ကိုအတရအထမအကောင့်တွေပေါ်နေတဲ့မင်းအောင်လိုင်းနဲ့လူတစုလွတ်ရကြောက်တိုင်းပြည်ဘလောက်တင်နာခဲ့တယ်စသားတွေဘလောက်တည်ကြည်ခဲ့တယ်ဘလောက်ထိပြည်သူတွေအိုးမန့်အိမ်ပဲဖြစ်ခဲ့တယ်ဒါတွေကိုကျွန်တော်သွားရှင်းပြပြီးတော့လက်တော်ဖြစ်ပေါ်နေတဲ့အခြေအနေတွေကိုသူတို့မသိတဲ့အတွက်ကြောင့်မသိလို့သူတို့တိုက်နေတာပေါ့မသိလို့သူတို့ပြစ်နေတာပေါ့အဲကျွန်တော်ပြောအောင်မယ်တနေ့တုန်းကတနေ့ညပေါ့တနေ့ညကျွန်တော်အဲဒီနားမှာရှိတယ်သူတို့နားမှာအိတ်ထိတ်တာပေါ့အဲ့တော့တစ်ချိန်လုံးကျွန်တော်တို့ရှိမယ်ထင်ရတဲ့နေရာတွေကိုလက်နဲ့ကြည့်ရင်ထူတာပေါ့81နေ60 60 60မှတ်မှားနေတဲ့ရှိအထူးလဲပေါ့မထူးလားအလုံးကျွန်တော်ထင်တယ်အာ3-4-50မကဘူးထူးလဲပေါ့ကျွန်တော်လည်းမကြည့်နိုင်တော့ဘူးအဲ့ဒါမနေ့ကပြောခဲ့တယ်ပေါ့ဗျာခင်ဗျားတို့အကယ်၍သာပြည်သူကိုကျွန်တော်တို့ဖိတ်ကြားတဲ့ဟာကိုလက်ခံနေနားလဲတယ်အတိမတ်ပြုတယ်ဆိုရင်ဒီနေ့ညပေါ့ဒီနေ့ညဆိုတာကျွန်တော်ပြောတယ် sorry နော်ကျွန်တော်လည်းရှိတာနဲ့ဆော့လုံနေရတော့ sorry အဲ့တော့ဒီနေ့ညပေါ့ဒီနေ့ညအာဟိုပါပေါ့ခင်ဗျားတို့မထူးပါနဲ့ရှာပါတယ်ဆရာတို့ဒီနေ့ညလည်းလက်ကြည့်နေမပြစ်ပါနဲ့ဗျာလေကျွန်တော်နေ့ကပြောခဲ့တော့အခုပြီးခဲ့တဲ့မနေ့ညပေါ့ကျွန်တော်ပြောခဲ့တဲ့ညနေ့ညမပြစ်ဘူးเนาะကျွန်တော်အခုကြည့်နေတာကျေးဇူးတင်ပါတယ်သက္ကခွန်ကအာတမူးနဲ့တမမူးနဲ့ရှိတယ်ကိုကျေးဇူးတင်ပါတယ်ဘာပြောခင်ဗျားတို့မပြစ်တော့ဒီသူအိမ်နေမိမလောင်ဘူးပေါ့ဗျာမနေ့ကကျွန်တော်သွားတော့အိမ်နေ50-60လုံးမိလောင်တယ်မနေ့ကလက်နဲ့ကြည့်နေကျွန်တော်တို့သွားနေတော့ထူတော့မိလောင်သွားတယ်ဆိုတော့ဒီနေ့မပြစ်တော့မလောင်ဘူးပေါ့နော်အဲ့တနေ့ကဗီဒီယိုဖိုင်ကြည့်ခဲ့ကြသေးလားမသိဘူးနော်ကျွန်တော်တိုင်တင်ထားတဲ့ဗီဒီယိုထဲမှာဖိုင်ထဲမှာပေါ့နော်ဘိုးကြီးနေရစကားပြောရင်တန်းလန်းနေဟိုအမြောက်တွေနဲ့ပြစ်ခံရတာပေါ့နော်အဲ့ဒီပါလဲလက်နဲ့ကြီးပေါ့နော်လက်နဲ့ကြီး60မမနေပြော60မမလာပါသူပြောတဲ့ဟာအားတိုင်းနဲ့ပြစ်ခံရတာပေါ့နော်နှစ်ချက်တော့အတန်ကြားလိုက်တယ်ပေါ့နော်အခုတော့မပြစ်တော့ဘူးဆိုတော့ဒါသူတို့ဘက်ကလည်းနားလည်မှုရှိလို့ဖြစ်ပါလိမ့်မယ်နော်ဆိုတော့ဆက်ပြောရစီဦးမြကျွန်တော်အလားဖိတ်ခေါ်ပညာပြီးတော့သူတို့ဘက်ကအကြောင်းပြန်မှုတုံ့ပြန်မှုတစုံတရာရှိလာလိမ့်မယ်လို့ညွှန်လင့်ပါတယ်အဲ့တော့အကောင်းဆုံးကျွန်တော်တို့ပူပေါင်းပြီးဆောင်ရွက်သွားကြတာပေါ့အဲကျွန်တော်စကားပြောနေတော့မယ်ခဏလေးနေသေးတယ်အမတိုက်လိုက်ရင်ရောက်လာတယ်ခဏဆိုတာကျွန်တော်လည်း5မိနစ်လို့ပြောပြီးနည်းနည်းမန်တက်သွားတော့ကျွန်တော်လည်း15မိနစ်လောက်ကြာသွားတာပေါ့နော်ကြာလိုက်ကြာတော့တိုက်လိုက်ရင်ရောက်လာတယ်တိုက်လိုက်ရောက်လာပြီးတော့စကီးရောက်လာတယ်ပေါ့နော်ဒါပေမဲ့တို့လူလာပို့တယ်လားလူလာတယ်လားတော့မသိဘူးပေါ့နော်အစင်းမှာကျွန်တော်တက်ဖွဲ့ဝင်တွေကျွန်တော်တို့တက်ဖွဲ့ဝင်တွေကနည်းနည်းအလုံးကြီးအလုံးသေးလေးနဲ့နည်းနည်းဝိုင်းကျွေးလိုက်ကြတော့တို့လည်းနည်းနည်းရောက်ရဲခတ်သွားဝင်ရပါတယ်ဆိုတော့ကျွန်တော်တို့ကမလုတ်ချင်ဘူးမတိုက်ချင်ဘူးဒီကိုယ်စစ်သားချင်းချင်းကိုမတတ်ချင်ဘူးမနေ့ကဆိုကျွန်တော်အဲ့ဒီမျိုးအထွင်းတွေကဘုံကြီးကျောင်းဝင်းနေနော်နော်ယူယူမိုက်မိုက်ခံတိုက်တဲ့အတွက်ကြောင့်ပြည်သူတပ်ဖွဲ့ဝင်တွေရဲ့ကာကွယ်တပ်ဖွဲ့ဝင်တွေချင်းမွန်းချင်းခံလိုက်ရလို့တည်သွားတဲ့ဖက်စစ်စစ်သားအလောင်းယူကျွင်းယူကြံနေမိရှို့ထားတဲ့ဟာအများကြီးကျွန်တော်မျိုးရဲ့နေရတော်တော်နန်းနန်းများများမှာပုတ်အဲ့ပုတ်စော်တွေကရန်နံနေတယ်ဒီစစ်သားတွေရဲ့အလောင်းတွေပေါ့နော်ဒါဆိုစိတ်မကောင်းဘူးစိတ်မကောင်းကြေကွဲရတယ်ကျွန်တော်ဗီဒီယိုဖိုင်တိုလေးတွေတချို့ရိုက်လာတာရှိတယ်ရုပ်ပြဆင်းပြသူတို့ဟိုပုံစုပုံပြီးတော့မီးရှို့ထားတဲ့အပေါ်မှာ equipment အကျဉ်းချန်လေးသူတို့ရေးထားတဲ့မှတ်စုစာရေးလေးတွေကျွန်တော်ရအောင်လိုက်လံကြည့်ပြီးတော့သူတို့ရင်တွေကခန်းစားချက်လေးတွေကျွန်တော်ဖတ်မိတယ်အလောင်းနေကြရပေါ့နန်းနန်းကျွန်တော်လည်းအော်ဂလီဆန်နေရပဲလက်ဖက်ပြီးတော့
စိတ်မကောင်းအရန်ဖြစ်ရတာပေါ့နော်သူတို့ရဲ့ diary လေးတွေမှာ diary တော့မဟုတ်ပါဘူးမှတ်စုစာအုပ်လေးတွေမှာသူတို့မိသားစုအကြောင်းလေးတွေရေးထားတာလေးတွေသူတို့အလောင်းရဲ့မိကျွမ်းနေတဲ့အလောင်းရဲ့ဒီဒီဘိုင်းတစားဒီဟာဘဆိုက်ဆိုတဲ့စစ်ကြောပွဲလွယ်လေးတွေကအဲ့လေးတွေကျွန်တော်လိုက်ဖတ်လန်းကြည့်ပြီးတော့အထူးစိတ်မကောင်းဖြစ်ရတယ်ဘသူ body လဲဘသူကိုယ်ခန္ဓာလဲတော့မသိဘူးပဲကျွန်တော်နာကျင်ကြေကွက်ရတာသူ့ရဲ့ကြံခဲ့မဲ့မိသားစုကိုကျွန်တော်ကတနာတာသူ့အိမ်တော်ဦးစီးသူ့ရဲ့အဖေကလေးလေးရဲ့အဖေဖြစ်သူဟာသူ့မိသားစုစောင့်ဝင်နေတဲ့အတွက်ထမင်းကျွေးနိုင်ဖို့မလောက်မကလာစားလေးရနိုင်ဖို့ဒီလောက်ကိုလောက်ရစစ်သားဆိုတဲ့လောက်လောက်ရဒါပေမဲ့အများအမြင်မှာသူကိုယ်သူထင်တာကတော့ငါပြည်သူကိုကောက်ကွယ်ဖို့စောင့်ရှောက်တဲ့စစ်သားတယောက်ရဲ့အလုပ်ကိုလုပ်တယ်လို့သူကိုယ်သူထင်မယ်တကယ်တော့မဟုတ်ဘူးလေသူကပြည်သူကိုနှိပ်စက်တက်ဖြတ်တဲ့ရန်ကားတဲ့ဖက်စစ်တဲ့လက်ပါးစီအဖြစ်သူအလုပ်လုပ်တာကိုလို့တော့ဘုပ္ပိတုကာကွယ်တပ်ဖွဲ့တွေရဲ့ပေါင်းဆက်ချင်းမှုညင်ခံရတဲ့ခါကျတော့သူဟာမရှိမလားသိဆိုရတယ်။ဘလို့ဒီလေဆိုဖုန်ချောင်းရဲ့စစ်တီကန်းထဲမှာသူတို့ဒဏ်ရာရကြပုံရပါတယ်။တကာကွယ်တပ်ဖွဲ့တွေကလည်းအမှကာကွယ်တပ်ဖွဲ့တွေလည်းသူတို့ခံပစ်ကြရနေမှာအပေါက်တွေရနေဘောလည်းပြန်ပစ်တာပေါ့နော်။အပစ်တော့ဟိုအဲစစ်တီကန်းထဲမှာဟိုသူတွေရွှဲနေတာပဲ။အများကြီးပေါ့သူတို့ဒဏ်ရာရတာတွေကိုစုပုံပြီးထားထားရနေတူပါတယ်။နောက်ဆုံးအမှတည်သွားကြတယ်ဒီပါတယ်။အဲ့ရနေတော့ရှော့အလောင်းတွေကိုဆွဲထုတ်သွားတာတွေဆွဲထုတ်သွားပြီးတော့အတန်းအဲ့တကလီကားတစ်လျှောက်တည်းအလောင်းမီတီကျွေးနေရတယ်သွေးအိုင်ထုံးနဲ့ရွှဲနေကျွန်တော်ကြည့်ပြီးတော့အော်ဒီသွေးတွေဟာရင်းရင်းနဲ့သွေးတစ်စက်တော့ဖြစ်ခဲ့တယ်ဘာလို့လုတ်ရဲတယ်ခိုင်းရဲတယ်တိုက်ရဲတယ်တိုက်ရဲတယ်ဖျက်ရဲတယ်အမိတ်နာခိုင်းရဲတယ်ဒါပေမဲ့အမှန်တရားကိုသိအောင်မလုတ်ရဲခဲ့လို့နောက်ဆုံးကြေကွဲစွာလူမသိသူမသိစုပုံမိရှုခံလိုက်ရတဲ့ခြေနေဖြစ်သွားသလိုသူ့ရဲ့ကြံရစ်ခဲ့တဲ့ကျင်းတယ်ဆိုတော့အမှန်တူဘော်ဒီကအပြည့်စုံမလောင်သေးဘူးပေါ့နော်တော်လိုင်းတိုက်ပွဲဖြစ်ခဲ့တာရပိုင်မဲ့ရှိသေးတယ်ဆိုတော့ရုပ်ချင်းရုပ်ကြံနေအမှဒူးထောင်ပေါင်ကားမိကျွန်းနေတဲ့ကိုခန္ဓာများရဲ့ဥကောင်းခွန်များကိုကျွန်တော်တိတိချာချာစိုက်ကြည့်ပြီးတော့မင်းရဲ့အုံနောက်သားအမှန်နဲ့တရားဆိုတာစဉ်းစားတတ်မယ်ဆိုရင်မင်းရဲ့အုံနောက်သားတစ္ဆာနဲ့လိုက်နာကျင့်သုံးအောင်ကျင့်ဝတ်တွေအကြောင်းစဉ်းစားတတ်မယ်ဆိုရင်မင်းရဲ့အုံနောက်သားမင်းသားသမီးလေးတွေနောင်ရီးကိုနော်ရတမအေးဖြစ်စွာနဲ့ကောင်းတဲ့ရလက်တွေတမိုင်းချောင်းတွေကိုခြံခဲ့မယ်လို့ဆုံးဖြတ်ကြိုးစားခဲ့မယ်ဆိုရင်မင်းအုံနောက်သားငါဟာမြန်မာပြည်မှာမိုးပွားခဲ့တဲ့မြန်မာနိုင်ငံသားတစ်ယောက်ဖြစ်တယ်။ဖက်စစ်မင်းအောင်လိုင်းလိုရက်ဆက်ရုပ်မာတဲ့လူအုပ်စုလူသားသားတစ်ယောက်အတွက်အခိုင်းအခံကြုံမဟုတ်ဘူးဆိုတာငါကငါစဉ်းစားတတ်ခဲ့မယ်ဆိုရင်မင်းအုံနောက်သားမင်းအုံနောက်သားသူအုံနောက်ခွန်လေးကိုကျွန်တော်တေးတေးချာချာစိုက်ကြည့်ပြီးတော့ကျွန်တော်စဉ်းစားနေမိပါတယ်။သူတိပြင်တော့တိုးတိုးလေးရေရွတ်ခဲ့မိတာတော့ဒီ live ရဲ့အောက်မှာကျွန်တော် message box ထဲမှာအဲ့ဒီ video file တို့လေးတင်ပေးပါမယ်နော်ဖေးဆိုမှာတင်လို့ချင်းဘန်းမှာဆိုလို့ဟုတ်လားအဲ့တော့မင်းရဲ့အုံနောက်သားမင်းရဲ့အုံနောက်သားပေါ့နော်ဆက်စပြန်ကျွန်တော်ပြောတာအများကြီးပါပြောခဲ့ပါတယ်လို့နော်ထားတော့ကျွန်တော်ဆက်ပြောပြရစီအဲဒီဖက်စစ်တပ်တွေရဲ့ဟိုနဲ့ပတ်သက်လို့ကျွန်တော်ဆက်ပြောပြရစီအခုလို့အကြဆုံးနဲ့အရန်များလာတော့ဘာဖြစ်လဲဆိုတော့ထောင်ထွက်တင်နေအခုထောင်ကနေအတင်းထုတ်လာတဲ့စစ်ပြေးတွေနဲ့လက်နက်တပ်စစ်ကန်ချကြတယ်ချကြတော့ပြီးခဲ့တဲ့၃ရက်မြောက်ကကျွန်တော်တို့ဒီကာကွယ်တပ်ဖွဲ့တွေနဲ့ PDF တပ်ဖွဲ့တွေနဲ့သူတို့စစ်စခန်းဖက်စစ်တပ်စစ်စခန်းတွေကကတ်နေကြတာဟိုဘက်ဒီဘက်ကတ်နေကြတာကြားနေရတဲ့အတန်းတွေမဖြစ်လေဆိုတော့အေးတက်ထဲမှာသူတို့တက်ထဲမှာတပ်ဖွဲ့အေးတက်ထဲမှာသူတို့တက်ထဲမှာတပ်ဖွဲ့နှစ်ဖွဲ့အုပ်စုနှစ်စုစကားများနေကြတယ်ရန်ဖြစ်နေကြတယ်တပ်ဖွဲ့စုကဘာဖြစ်လဲဆိုတော့လက်နက်ချမယ်ငါတို့အသေးမခံနိုင်ဘူးအဟိုတစ်ဖွဲ့ကဘာပြောလဲဆိုတော့ကျွန်တော်မင်းရဲ့ပြောထားတဲ့မှာလည်းပါပါတယ်နော်အဲ့တော့ဘုရားပြနောက်တစ်ဖက်ကဘာပြောလဲဆိုတော့မရဘူးအသေးခံတိုက်ရမယ်ငါတို့တာဝန်ပဲဘာလဲအမှသူဘိုးကြီးလို့ယူဆတဲ့လူကဝင်ပြောတယ်ဘာဟဲ့ဆိုတော့ငါတို့အရေးတော်ပုံအောင်တီတီငါတို့လောက်ရမယ်ဆိုပဲသူတို့အရေးတော်ပုံကဘာလဲဆိုတော့ကျွန်တော်လိုက်စဉ်းစားကြည့်တယ်။ဩဖက်စစ်မင်းအောင်လိုင်းနဲ့သူ့ရဲ့မိသားစုတစုမြန်မာပြည်ကိုကောင်းကောင်းမြောက်ကိုရီးယားကဲ့သို့ဆိုးမိုးထိန်ချုပ်သိမ့်ပိုင်နိုင်တဲ့အထိကသူတို့အရေးတော်ပုံဖြစ်လိမ့်မယ်လို့အဲ့တော့တော်လိုင်းအရေးတော်ပုံနဲ့သူတို့ဘာအရေးပုံတော့ဘာအရေးတော်ပုံမားနေလားအဲ့ဒီအရေးတော်ပုံဖက်စစ်မင်းအောင်လိုင်းရဲ့မြောက်ကိုရီးယားစတိုင်နဲ့တိုင်းပြည်ကိုအုပ်ချုပ်ဖို့အတင်းအဓမ္မတန်ကန့်လန့်ကန်နဲ့ပိတ်ဆို့ပြီးအုပ်ချုပ်ဖို့ကြိုးစားတဲ့နေရာမှာအသက်ဆုံးပြီးပါဝင်ဖို့ခင်ဗျားတို့လုပ်ကြမယ်ဆိုတာလုံးဝမှားရင်းနဲ့လုပ်ရဖြစ်ပါတယ်နော်အဲ့တော့အဲသူတို့ကြားထဲမှာအဲ့လိုမျိုးဖြစ်ကြတယ်အချင်းချင်းပြိပက်ကဖြစ်ကြတယ်ပြည်ချက်ခိုက်ကြတော့မယ့်အနေထားတွေလည်းဖြစ်နေကြတယ်လို့ကျွန်တော်သိရတယ်အဲ့တော့အဲ့ဒါနဲ့ကျွန်တော်မနေ့ကသွားပြီးတော့တနက်ကိုကောင်းမွန်တင်ပြီးတော့ထွက်လာခဲ့ပါကျွန်တော်တို့ကြိုဆိုနေပါမယ်ခင်ဗျားတို့ကရနီပြည်ရဲ့အစိုးရဥပဒေရအသက်ရှင်ခွင့်ပေးမယ်ပြီးရင်ခင်ဗျားတို့လှုပ်ဆောင်ခဲ့တဲ့လှုပ်ဆောင်ချက်ပေါ်မှာကျွန်တော်ရဲ့စစ်ကြောချက်ပေါ်မူတည်ပြီးတော့အနာဂတ်ကျွန်တော်တည်ဆောက်မယ် Professional Federal Army မှာဒီအဆင့်ဒီအတိုင်းပါဝင်ကူပြောင်းထမ်းဆောင်ခွင့်ရအောင်ကျွန်တော်တို့အာမခံပေးမယ်ဆိုပြီးကျွန်တော်မနေ့ကပြောခဲ့ပါတယ်ပြောချင်တာကသူတို့ကဖက်စစ်တပ်ထဲမှာလူမရှိတော့သူဆိုစကားခုံထဲမှာကျန်တဲ့နှစ်ရင်းအဖွဲ့တွေကိုအတင်းစုဖွဲ့လာတယ်မြောက်ပိုင်းကနေပြီးတော့
လာချိုလောက်ကင်ဘက်ကနေပြီးတော့လက်နှချလာတဲ့တပ်ဖွဲ့ဝင်တွေကိုရဟင်းနေနဲ့အတင်းလာပို့ပြီးတော့အတင်းခန်းစစ်စင်ခိုင်းအသေးခန်းခိုင်းမှုစူးစမ်းနေတယ်။အဲ့တော့ဒီလူတွေကလည်းအသေးခံမှုရဟင်းနေအတင်းဖန်းစီခေါ်လာပြီးတော့အသေးခံမှုလာပို့တာကိုအသေးခံမလားအသေးမခံနိုင်ဘူး။အဲ့တော့ကျွန်တော်တို့ကအပြင်မှာပတ်ရပတ်လဲဝိုင်းရင်ပြီးတော့ထားရတယ်။ဒါပေမဲ့ထွက်လာမယ်ဆိုရင်တော့အလံဖြူတော့လကောက်လက်နက်ကိုခေါင်းမတင်းတော့လကောက်အချင်းချက်ပြပြီးထွက်လာမှဖြစ်ပါလိမ့်မယ်။မနေ့ရတယ်မဲ့ကျွန်တော်တို့အမှအတန်အတန်ချက်တဲ့စကားပြောနေတော့အမှမူးကြောင်မူးကြောင်နဲ့စေးတမားတယောက်လိုယူဆရပါတယ်။အကျွန်တော်တို့ဖြတ်ပြီးတော့ပေးလိန်ဆောင်နေဆောင်နဲ့ဆိုင်ခဲနဲ့အတင်းဖြတ်ဝင်သွားတယ်။စေးဆွဲနေနေတူပါတယ်။နော်ဖြတ်ဝင်သွားရင်မကြောက်ဘူးပတ်ဖက်နဲ့သူ့ကိုပြစ်လမ်းပြစ်လိုက်တဲ့အတန်ချက်တော့တည်သွားပြီးထင်ပါတယ်။ဆိုတော့ဥပဒိပဲဘလူးမတိတိချာမသိနိုင်တဲ့ရှုပ်ထွေးနေတဲ့အခြေအနေမှာเนาะလူရင်ကအင်မတန်နှဲပါနေတဲ့အခြေအနေမှာဖက်စစ်တပ်ဟာတပ်စခန်းတရင်နေရာနေပြီးတော့သူတို့တပ်မဌာနချုပ်တွေစက္ကကားတွေမှာပဲစုဖွဲ့ပြီးနေရတာနေနေရတာခန်းစစ်စီနေရတယ်တိတိစိတ်စိတ်နဲ့လက်နက်ကြီးနဲ့ရှောက်ပြီးတော့ဟိုပတ်ဒီပတ်ပြစ်ရမ်းနေကြရတယ်เนาะဆိုတော့သူတို့အခုဘာဖြစ်လဲဆိုတော့မင်းအွန်လိုင်းရွေချက်ကနိုင်ငံတကာကိုသူဒီဟလာပြည်သူတွေရဲ့ခုခံစစ်နဲ့ဆက်လက်ကျွမ်းလန်သွားမယ်ဆိုပုံရိပ်မျိုးဖန်ပြီးတော့အခုပြည်သူစစ်ဆိုပြီးတော့ကျွန်တော်အခုသတင်းတွေရရှိသမျှရန်ကုန်တိုင်းမွန်ပြည်နယ်မကွေးတိုင်းအတော်များများကကြေးရွာတွေမှာတရွာကိုအယောက်30လို့40လို့မလာမနေရမဝင်မနေရပြည်သူစစ်တဲမထည့်မနေရဆိုပြီးတော့လူအတင်းဆင်းခေါ်ဆူတောင်းနေတယ်ဆိုတော့အဲ့ဒါဘကိုးတိုင်းမှာနိုင်ရင်ကြီးနေနော်ဘကိုးတိုင်းမှာစနေတယ်ဆိုတော့ဒါမျိုးကြီးနေတယ်အခုဘိုးကြီးနေမျိုးစင်ပြောတဲ့ပြည်နယ်တွေကသတိထားဖို့ပေါ့နော်ဟုတ်ရောသူရွာသားတွေကဘယ်ပြေးလို့ပြေးရမှမသိဖြစ်နေတယ်နော်ဒုက္ခအရင်ရောက်နေတယ်သူတို့မှမိသားစုလည်းဆွန့်ခွာခက်ခက်ဒေါ်လိုင်းတော်လိုင်းတက်ဖို့လည်းပူပေါင်းမှုလည်းခက်ခက်ဖြစ်ပြီးတော့ကျွန်တော်စီအကြံဉာဏ်အများကြီးတောင်းလာတယ်ဘာလို့လောက်ရမလဲပေါ့သူတို့ကိုပြည်သူစစ်အတင်းစုနေမဝင်လို့ရှိရင်မိသားစုလိုက်ဖမ်းမယ်စီမယ်โอเคအဲ့လိုရဲဆက်ဆက်လုံနေတဲ့လူတွေလာဒီလိုမှမဝင်လဲခင်ဗျားတို့မိသားစုဒုက္ခပေးမယ်ဆိုတဲ့ဆိုโอเคပါဝင်လိုက်ပြည်သူစစ်ဖြစ်ဝင်လိုက်ကျွန်တော် ਨੇ ဆက်ပြီးတော့ဆက်သွယ်မပြတ်နိုင်အောင်ဖုန်းကိုရသလောက်ဖွက်ထားတုံးမို့ဆက်သွယ်နီးလိုင်းတွေရသလောက်ရှာထားပြီးလို့ရှိရင်ခင်ဗျားတို့အပြင်မှာအေဂျင့်agent ဆိုတဲ့ခင်ဗျားတို့အထောက်တော်တယောက်ထားခင်ဗျားတို့ပြည်သူစစ်ဖွဲ့ဖြစ်ဝင်သွားပေးသည်မလက်နက်တက်စစ်ပေးသည်မလက်နက်နဲ့ညွှန်ကြားသည်မဟာတွေကိုအကုန်လုံးလက်ခံပါလက်ခံပြီးရှင်ကျွန်တော်တို့ဆက်သွယ်လက်နက်ပနေလိုက်တဲ့လူရင်းအားဘလောက်ဘယ်နေရာမှာဘလို့ရှိနေပြီဘလို့ကျွန်တော်တို့အတင်းတမကျွန်တော်တို့သူတို့နေရာချဖို့လုပ်နေတယ်ဥဆောင်တော့ဘသူကျွန်တော်တို့ဆက်သွယ်ပါ okay လက်နက်တွေလုံလောက်အောင်ရပြီလားရပြီကျွန်တော်အဲ့ဒီမှာခင်ဗျားတို့ပြည်သူစစ်လို့သူတို့ဘက်ကထင်မိမဲ့ခင်ဗျားတို့ကပြည်သူကာကွယ်တပ်ဖွဲ့လို့လို့ဖြစ်သွားလိမ့်မယ်လို့ကျွန်တော်တို့ဝင်ပြီးစီမံခန့်ခွဲပေးမယ်လို့ပြောထားတော့သူတို့လက်ခံသွားတယ်အဲ့တော့မြန်မာပြည်အနှံ့ကပြည်သူစစ်ဖြစ်အတင်းအဓမ္မစူဆောင်းခံရတဲ့လူတွေကိုလည်းအခုကျွန်တော်ဒီ plan တိုင်းဒီ strategy တိုင်းကျွန်တော်ပြောပြလိုက်မယ်ဝင်လိုက်ပါလက်နက်တွေယူလိုက်ပါယူလိုက်ပြီးကျွန်တော်တို့ရဲ့ရသလောက်ဆက်လက်ထပ်မံချိတ်ဆက်ပြီးသွားပါသွားပြီးလို့ရှိရင်ပြည်သူစစ်ဖြစ်လာပြီးကိုကင်းကိုင်းနဲ့ပေးချောင်းပေးချောင်းမူးချောင်းချောင်းသူတို့ရဲ့စစ်တပ်ထရေအကောင်ကိုဝိုင်းဖြောင်ပြီးရင်ရသမြလက်နက်ယူပြီးအိတ်ဒေတာတခွင်ကိုချက်ချင်းလွတ်လပ်တော့ကျွန်တော်တို့တပ်ဖွဲ့နဲ့ပေါင်းပြီးတော့တိုက်စစ်ဆင်မယ်ဒါအခုကျွန်တော်တို့နောက်ဆုံးသူတို့ဘက်ကိုကျွန်တော်ပြန်ကြားလိုက်တဲ့အကြောင်းအရာဖြစ်ပါတယ်အဲ့တော့မိစေများအားလုံးကျေးဇူးတင်တယ်ကျွန်တော်မှလည်းအချိန်ညရတုတုအချိန်ညအရန်နင်းတော်တွေကြားတွေကကျွန်တော်ပြောနေတာဆိုတော့เนาะအားလုံးကျွန်တော်အေဂျင့်တကယ်တို့တပီလုံးအေဂျင့်ပါစေပြည်သူလူထုအားလုံးစိတ်နှလုံးဝမ်းအေဂျင့်ပါစေသူတို့ဖြင့်နောက်နောက်တိုင်းပြည်မှာကျွန်တော်တို့ပြည်တော်စုကြီးမှာဆက်လက်အသက်ရှင်ခွင့်ရမယ်ကလေးလေးတွေအားလုံးပျော်ရွှင်ငြိမ်းချမ်းတဲ့ဘဝလေးတွေကိုအမြန်ဆုံးရရှိနိုင်ပါစေလို့ကျွန်တော်ဆုတောင်းပါတယ်ကျေးဇူးတင်ပါတယ်โอเคဒါကဘွေးနေမစင်ပြောသွားတယ်သတင်းအနေနဲ့ viewer တွေဖြစ်တယ်ပေါ့နော်အဲ့တော့ဒီမှာတကယ်ပေါ့နော်အရေးကြီးတဲ့ viewer ပါတယ်ပေါ့နော်အခုအားလုံးဒီဘူကိုတိုင်းမှာဆိုရင်ပေါ့နော်အားလုံးကဘာလို့မသိဘူးပေါ့နော်အခုဘွေးနေမစင် viewer ဟာပေါ့နော်အားလုံးကလည်းဒီ video ကိုကြည့်တယ်ဆိုရင်ပေါ့နော် share ပေးချဖို့ကျွန်တော်တောင်းဆိုချင်တယ် share ပေးချဖို့ဆိုတာတခြားမဟုတ်ပါဘူးနော်ဒီဘွေးနေမစင်ပြောထားတဲ့သတင်းချက်လက်လေးပါလို့ပေါ့နော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ပေါ့နော်နောက်ထပ်သတင်းအစ်တွေ video အစ်တွေနဲ့ကျွန်တော်ပြန်လာခဲ့ပါမယ်ဗျာ